သာသနာတော်နှစ်2565ခုနှစ်ကောសាတကရေ1383ခုနှစ်ဝါကောင်လဆန်းညည့်တနင်လာနေ့ကောခရင့်နှစ်20ခုနှစ်ဩဂုတ်လ ၉ရက်နေ့ရန်ကုန်တိုင်းဒေသကြီးတောင်ဥကလာပမြို့နယ်ဗာရမီလန်းအမတ်တိကြောင့်တိုင်ဆွေမြင့်မိုးမိုးကုတ်ဝိပဿနာဓမ္မရိပ်သာចောင်းတိုင်၏အတွင်း၌ကျင်းပပြုလုပ်အပ်သောအွန်လိုင်းတရားစခန်းပွဲတော်ကြီးတွင် ဩကြာချีညံ့တော်မူအပ်တော်ဗုဒ္ဓလက်ထက်တော်ကအောဖွဲဖြစ်ရဆန်းများတရားတော်အပိုင်းလီဖြစ်ပါလေဒီကနေ့ဒီတရားတော်မြတ်ကိုဟောကြားတဲ့အခါမှာဖြင့်ဝိမာနဝုထု ထကရာ၌လာရှိတဲ့တတိယနာဝဝိမာနဝတ္ထုကိုအခြေခံ၌ပီဟောကြပြီတော်မှာဖြစ်ပါတယ်။ဒီကနေ့တရားတော်များတို့ကိုဟောကြားတဲ့အခါမှာဖြစ်။နဘာတိအစီအစဉ်ယရဏသော ပရိတရားတော်မြတ် theme လာရှိတော်ခါထာတော်နှပုတ်ဖြင့်သစ္စာပြု၍မေတ္တာဘာဝနာပွားများခြင်းနံပါတ်1အာဒနာတိယတော်ပရိတရားတော်မြတ် theme ခါထာတော်များခြင်း နာမင um ်းကြီးတို့ဤအဆောင um ်အရှ um ောက um ်မေတ um ္တ um ာဓာတ်ကိုခံယူကြခ um ြင်းနာဘသုံးတရားတော်မြတ်တို့ကိုနာယူမှတ်တာလေစာကြည်ဖြူစွာဖြင့်နာယူကြခြင်းနာဘလေး အလူဓာယကအလူဓာယိကမအပေါင်းတို့ရောကောင်းတို့ကမိမိတို့ပြုလုပ်ထားအပ်သောကုသိုလ်ကစေရနာတို့၏အဖို့ပါကကိုမိမိတို့ရှိမှန်းထားသောပုဂ္ဂိုလ်များအရည်ဆက်တော်ချအမျှပေးဝေကြခြင်းနံပါတ်5 အလုဒါယကအလုဒါယ ah. ိကာမအပေါင်းတို့ရောကောင်းတို့နဲ့အာလုံသောတရားနာပရိဒတ်အပေါင်းတို့ရောကောင်းတို့ဟာမေတ္တာဘာဝနာအထုပွားများကြခြင်းတရားနာပရိဒတ်အပေါင်းတို့ရောကောင်းတို့ယခုအချိန်မှစပြီးတော့သစ္စာပြုပြီး เมตตาภาวนาทุกกุปွားมายปฏิบัติมาဖြစ်ပါလေดหาวโธตธัตนะตัมปรายะเตยะตุธัมมาเสหิธาภะวงติตกายะทิฐิวิสีไกสีตินสะ วิลาปตํวาภิยทาทีไกํสีสตุหะปาเยหิสาไวยัพมุฏโฐเสสาปิฐานานิอาภาปกาตํอีธัมมีตังเกยตณํปณ e ีตํเอเณนาทิสินาทุโวทิฏ e ีโหตุ အတ္တသုအရိယာဖြစ်တော်မူသောတောတာပံပုဂ္ဂိုလ်အပေါင်းသည်သတ္တနာတံပရာယတောတာပတ္တိမညံဖြင့်နိဗ္ဗာန်ကိုမြင်သည်နှဲ့တဟာဝထ བྱ ိုင်နေတ္တာလယံ देकायदृष्टि देकायदृष्टि दीहुतो तं योसेन लगं विसीकैसी तंसा विसीकैसा दीहुतो तं योसेन लगं दीलबटं वापि दीलबट परमाता दीहुतो तं योसेन लगं देयो तौ मा गंतो इमि धम्म ဤတယောစဉ်တရားသုံးပါးတို့ကိုသဟိတာစုံပေအကုံတိဘဝန္တီဖြစ်ကြပါပေကုန်တို့ဤဂိရှိအ నే ငယ်သောယံကိလေသာဆာလံအကျင့်အတ္တကိလမထအစရှိသော เมษาอัจจิอปองติอัตถิสินสเมตุยชิจะบาวิฎังกิลิตาสัลลทุอัตตะกิละมัถณุโยกะอะสะสิโตเมษากิลิตาอปองโกเลสหะติส่นเปตอมุจะบาวิ သောထောအရိယာဖြစ်သောတောတာပံပုဂ္ဂိုလ်သည်ဆတုဟီလေးပါးကုံသောအပ ాయ ိဟိသငရဲဘုံတိဋ္ဌံဘုံဗိဒ္ဓဘုံအသူရကေဘုံတို့မှလေဝိပာမုတ်တော်အပိအပိုင်းလွမြောက်တော်မူကြသည်ဟောတိဖြစ်ပါ၏တို့ဤ စေသာဘိဌာနဏိအဖာဂိုတချင်းဒီဟူသောပြီးတုခာတကကံအံမိဂိုတချင်းဒီဟူသောမာတုခာတကကံယဟန္တာအရှင်မြတ်တို့ကိုသဖြချင်းဒီဟူသောအရဟံတခာတကကံတတ်တော်ထင်းရှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို သွေးစိမ့်တဲအောင်ပြုတ်လုတ်ချင်းတိဟုသောโลหิต ਉ ប្បရကကံတံဃ ారో အရှင်မြတ်တို့ကို괴ပြအောင်ခွေးကြခြင်းတိဟုသောတံဃဘေရကကံတို့နှင့်တကားအချသောပါတဝင့်အချသောစေယတုကို စေယတ ின் ၍က <acao> ုกွယ်ချင်းကုကာတုံပြုလုပ်ခြင်း గా အဘဘာမထိုက်တော့သည်သာလည်းင်ဟောတိဖြစ်ပါပေတော့ဤဣဒံပိတံကိဤသောတပ္ပအရိယာသည်ဟူသောတန်္ဃရောအရှင်မြတ်သည်သာလည်းင် ပဲနိတံ ਲੋ ကီဥစ္စာအဖြာဖြာတို့ထက်မွန်မြတ်သောယတနံနိစ္စယံမြံုစယံယရဏအစိတုဖြစ်ပါ၏တို့ဤဧတေနာတသီနာဤတို့နှုတ်တံဖော်ထုတ်ကြံ၍ ဩမံစွာသုလိုက်ရသောဝစီသစ္စာပနာမကုသိုလ်ကံစေရနာကြောင့်ဣတုံမကအလုဒါယကအလုဒါယိကာမဝိညာဝိဆဆောင်ရွက်ကြသောဤတွင်ဤဘနထာနတို့၌နေထိုင်ကြလျက် တရားတော်မြတ်တို့ကို나อยู่ကြကုန်သောပရိသတ်အပေါင်းဉာဏ်မပြီးအတွင်မီတင်းငါနေထိုင်ကြကုန်သောယဟရှင်လူပြည်သူပြည်သားအပေါင်းတို့အားဒါပဓာယခုအချင်းယခုကာလမအစပြု၍ ネイバートゥยอตีတိုင်းအောင်တော်စိုက်တဲ့ခဏကာလပန်လုံးဒုဝတိ96ဖြာ98ဖြာမိနစ်သက်စရာဂိုဘိယောကတုမလုတ်ကင်းကြလျက်ဂိုဘိယောကမြပြောက်ကင်းညလျက် โกสิกนเฌฌจำฉันตาจึงชิจะคงทิหอตุหวนตุสัญจะมะตุยพิจะภาสีคงตติดาตุดาตุดาตุ พุทฺธิเมนาธตฺตราธาทกฺขิณีนาวิรุงฺเลโกเวสิเมนาวิรูปเปคโขกุเวโรอุตฺตรานฺฑ yes ิตํสตฺธารโฏติมหาราษะโลกปบาลยตฺติโนเทวีตุมินุเรคันตุอารกฺข ah ีนาทุกฺเขนสํ ဤမတ္တအာရမတ္တဤကြောင်းတိုက်အယံဤဤမတ္တရထထတ္တဤမြန်မာနိုင်ငံကြီးဤဗုဒ္ဓတိမိနာအရှိဘေအယမျက်နာဌာန၌ ဧတရထောကန္ဓဗာနွေယုနအမျိုးတို့ကိုအုံဆုပိုင်နေတတရထနာမင်းကြီးတိလကံဒေခိနီနတောင်ဘဲ့အယမျက်နာဌာန၌ဝီရုံလက်ကိုဂုံဗာနွေယုနအမျိုးတို့ကိုအုံဆုပိုင်နေဝီရုံလက်ကနမင်းကြီးတိလကံ เอสีมีนาอนาวภะอะยะญัตนาฐานะ၌วิรูปขะโขนากะหน่วยุนะกะอะมิยตุกุอౌโสปังเนวิรูปขะนะมินีติลกังอุทธรันทิตันมะยัพเพอะยะญัตนาฐานะ၌ กุวีโรยัคฆะนวยุนะปลูอมีุทธโกอโสปไนเนกุวีระนามินีต so ิโลกังอัฏฐิตันติสินเซมะทุยศรี่ยณีจะบาปีกုံโตอิสัททารోลีบากုံโตดิมหาราสาทูฑดรัฐธานเม ဝိရုံ၎င်းနမင်ဝိရောပခဏနမင်ကုဝိရနမင်ဟုဆိုအကုန်တော့နမင်ဤ၄ပါးတို့သည်လောကပါလာလောကကြီးကိုလည်းအစင်မပြဆောင်းจักรကနေကြပါဘီဂုံတော့အိ यदा तिनो म्या तो अछान अयान ले सी जा बाबी गंडो ई महैधिकान अना ल्व मोदुकु ले जीमा जा बाबी गंडो ई दीपी ठो नमिनि 4 बादुति ले तौमे अलुदायाका अलुदायी काम अपां မိရွင်းပြီးပတ်တို့၌နေထိုင်ကြဂုံလည်းတရားနာယူကြဂုံသောတရားနာပရိဟိတအပောင့်တို့ကောင်းတို့နှင်းမြတ်မာပြီးအတွင်မိတင်းငါနေထိုင်ကြဂုံသောယဟရှင်လူဤသူဤတာအပောင့်တို့ကို आरोगिना सा 96ဖြာ98ဖြာမနှစ်သက်ဆရာကိုဗိယောကတုမလုကင်းကြလရဲ့ကိုဗိယောကပြောက်ကင်းကြလရဲ့ကိုစိတ်နှဖြာចាំမာချင်းချင်း၎င်း ဒုက္ခိနသဒုက္ခလုကိဉ္ချသာခြင်းဖြင့်၎င်းအနုရခန္တုမေတ္တာတရားကရုဏာအာဖြင့်ကောင်းစွာမတ္ဝီဆောင်းရှောက်တော်မူကြပါစေကုန်သတည်းသာတုသာတုသာတု တတိယနာဝဝိမာနဝုထုဘုရားလက်ထက်တော်ကအံ့ဩဖွယ်ဖြစ်ရာဆံမြတရားတော်အပိုင်းလေးဖြစ်ပါလေမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတဲ့တော်ထင်ရှားရှိစဉ်ကာလတုန်းက တန်ဃာတော်အရှင်မြတ်အပေါင်းတို့နဲ့အတူဒေတာစာရိခီကြွချီတော်မူပါလေတဲ့ဒေတာစာရိခီကြွချီတော်မူတယ်ဆိုတာကဒီမျိုးကနေပြီးတော့ဟိုမျိုးတို့ကြွချီတော်မူတယ်ဒီယွာကနေပြီးတော့ဟိုယွာတို့ကြွချီတော်မူတယ် ဒီဏ္ဍဂေါကနေပြီးတော့ဟိုဏ္ဍဂေါစီတို့จวัฉีတော်မူလေဘာဖြစ်လို့မြတ်စွာဘုရားရှင်ກໍວ່າကြီးจวัฉีတော်မူရတလေဆိုຊີ້ဒီ லோக ကြီးထဲมาတဲ့ອະລົນອມຕະມະຊင်းແเยတဲ့ປົກກະຕິໄລໄດ້ຊີ້ອາໄດ້ອ ય ວຢູ່ຍືນປີတော့ အိုမဲ့နေကြတဲ့ပုံကူတည်းလည်းရှိတယ်။အနာယောကာဒီကဖီစီနေစေတိဆိုတော့ကြမ်းမာကြီးမကောင်းတဲ့ပုံကူတည်းလည်းရှိတယ်တဲ့။ဒီပုံကူတုသည်ညာ స్వ ဘာယရှင်ကိုရောမြသရိန်သုံးနေထိုင်တော်မူရအယတုလာရောက်ပြီးတဲ့။ ခရယာဖူးဖို့ရံလက်မလွယ်ဘူးတရားတော်များတို့ကို나 यु ဖို့ရံလက်မလွယ်ဘူးတဏ္ဍာတော်အရှင်မြတ်တို့ကိုလာရောက်ဖူးမြော်ဖို့ရံလက်မလွယ်ဘူးညာစွာဘယံရှင်ကရောမြတ်ကြီးနှင့်တကွတဏ္ဍာတော်ရှင်မြတ်တွေကဒိသ္သာရိခရီကြွချီးတော်မူတယ်ဆိုလို့ရှိကြီး မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုလည်းဖူးမြော်ရမယ်။တရားတော်မြတ်ဒီကိုလည်းနာရရမယ်။တန်ခါတော်အရှင်မြတ်ဒီကိုလည်းတည်ဖူးမြော်ရမယ်။ဒါကိုအကြောင်းပြုပြီးတော့ဒီမလမရောက်တိုင်တဲ့တဲ့ကြီးရွေဦးအစရှိသောပုဂ္ဂိုလ်တို့သည် မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလည်းဈိကကူးပွေချလိုက်မယ်။တရားတော်မြတ်ကိုယ်လည်းဈိကကူးပွေချလိုက်မယ်။တာငားတော်ရှင်မြတ်တွေကိုလည်းဈိကကူးပွေချလိုက်မယ်။ငါးပါးသီလတို့ကိုယ်လေးတည်းစောင့်ထိုင်ကြလိုက်မယ်။ တရားတော်မြတ်ဒီကိုလည်းပဲတာယူမှတ်သားချင့်ချင်ကြိုးကိုပွားများတဲ့အားထုတ်ကြလိမ့်မယ်။ဒီအကြောင်းအရာလေးကိုညွှတ်တွေးပြီးတော့မြတ်စွာဘုရား။တန်ガတော်အရှင်မြတ်ဒီနဲ့အတူခྱི་ထွက်လိရှိပါတဲ့။တန်ガတော်အရှင်မြတ်ဒီနဲ့အတူခྱི་တဲ့ထွက်တော်မူလာခဲ့တဲ့မြတ်စွာဘုရား။ ก็ตะหลาเมนเตยาจิอุขชุเตตันจีจิเเละมาถูณอมีสีเด้ะษณะปุ๋ลีตะขุสีโตยอกละเด้อะรี่ษณะปุ๋ลถูณดีดีตะดียวหะเด้ปวงนารีเด้ณีถ่ายจะเด้ยวผิด ปัญญา၏နေထိုင်ညာ၏ယွာဖြစ်သည့်အတွေ့ချက်ညာစွာဘယရှင်ကရောမြတ်ကြီးနှင့်တဲ့กว่าตางကရောအရှင်မြတ်တို့ဒေตะสาริคิจั่วฉีတော်มูลာเกတေအခု춘나ပုံ나ยွာရဲ့อนีตุยောက်နေပြီး သူနာပုံနှ ாய் ရွာတို့ရောက်ဖွေရံအတွက်ညစွာဖယံရှင်ကိုရောမြတ်ကြီးနှင့်တကွတန်္ဃာရောအရှင်မျက်တီဟာတဲ့ညစ်ကိုကုပြီမှတာလေးရည်ဒီပုံနှ ாய் ရွာတို့ရောက်လိုက်မှာဒါကြောင့်ဒီပုံနှ ாய் တွေကဘလို့တွေးတော်စဉ်းစားကြတော့တဲ့လဲဆိုလို့ရှိရဒုရွာသားဂေါတမကရောက်လာပြီ နဲ့ရဲ့သုံးရဲ့လောက်ညီတရားတော်မြတ်ဒီကိုခေါ်ကြလိုက်မယ်ဆိုလို့ရှိရေဒုယွာသူယွာသားဤတိတခေါတမဟောတဲ့တရားတော်မြတ်ဒီကို나อยู่ပြီးတဲ့နောက်အမှန်တရားဤတိပြီးတော့ဗုဒ္ဓဘာတာဝင်ဤအကုန်ဖြိတ်ကြလိုက်မိ အောရဘာသာဝင်ဤဖြစ်သွားတာနဲ့အမြတ်ဒုဘာသာဒုတရားတွေတဲ့ကြွေပြောက်သွားလိမ့်မယ်တဲ့ဒါကြောင့်ေဟံဂေါတမနှင့်တကွာတန်္ကာတော်အရှင်မြတ်ဒီဒုယွာတွေမှာမณีနိုင်ဖို့យ៉ាងအတွေ့မလာမရောက်နိုင်ဖို့យ៉ាងအတွေ့ဘယ်လိုလို့ယင်ကောင်းမလဲစီဝဝကြီးထိုင်ကြတယ် အရိကမားရေယောအတူယောတာပုံနာဒီရဲ့သဘောတူညီချက်အရာနဘာတိမြတ်စွာဘုရား ਨੇ တကွသံဃာတော်အရှင်မြတ်၏မြစ်ကိုကုပြီးတော့ဒီပဲကံသူမလာမရောက်နိုင်ကြဖို့အရာတွေတဲ့မြေအနာမှရှိနေတဲ့နှီး၏အလုံးကိုလည်းပဲဖယ်ထားမယ် ွက်ထားမယ်နံပါတ်2တရားဤအလုံးကိုလည်းပဲချိုးထားမယ်ဖြတ်ထားမယ်ဘူဝေကံကနေပြီးတော့ဒီဘေကံเนี่ยအဲ့ဒါမကူးနိုင်မှုอย่างนั้วရှိတဲ့วาตရားฎีกะอสะติตရားฎีกะอสะတဲ့တို့ဖြတ်ထားမယ် ကံကြီးမှာရှိနေတဲ့မန္တဋ္တိအာလုံတို့ကိုလည်းပဲတူဖျက်စီးထားမင်းတဲ့ဈာဂေါတမနေတကွတံဃာတော်အရှင်မြတ်တို့တဲ့မလာမရောက်နိုင်ရဘူးညွတ်တို့ယောအနီးမှာရှိတဲ့ရေတွင်ဒီအာလုံတို့ကိုလည်းတဲ့အာလုပိတ်ဆို့ပြီးတော့တာမင်း ယွာတဲ့မှာရှိတယ်ရေတွင်တွင်ကိုတာလေရင်တို့တတွေတောက်တုံညာဘူးရွဲ့တဲ့ဒီတိုင်းထားမယ်။ဒါရင်မကြသည်ဘူးတဲ့ဒီယွာသူယွာသားဒီကယဟံဂေါတမဏေတကွတန်သာတော်အရှင်မြတ်တီတို့ယွာရောက်လာရင်တောင်းမပဲ။ယွာကလူတွေအလုံးကဆွန်လေတစွန်မမလောင်ရဘူး။ ထီးဥဂျိုဆိုခြင်းလည်းမလုပ်ရဘူးလက်အုပ်ချီခြင်းလည်းမလုပ်ရဘူးရှစ်ခိုးခြင်းလည်းမပြုလို့ရဘူးတဲ့ဒီစည်းကမ်းนี่မလိုက်နာတဲ့ပုဂ္ဂိုလ်တွေကိုတို့ဆိုင်နဲ့တဲ့ဌာန်၄လေးပေးမယ်ကျိုးနဲ့တုတ်တဲ့ဌာန်၄လေးပေးမယ်ထောင်ချခြင်းဆိုတဲ့ဌာန်၄လေးပေးမယ် တပုန်နာအာလုံးကကတိကဝတိတဲ့အဲ့ဒါပြုတ်လို့ပြတဲ့နောက်ခိုပဲကန်းကနေပြီးဒီပဲကမကူးနိုင်မို့ရအတွက်ှလီរីကိုလည်းပဲတဲ့အာလုံးနဲ့ဖွက်ထားကြတယ်ဖြောက်ထားကြတယ်တရားတွေအာလုံးလည်းပဲဖျက်ထားတယ်ခြူထားကြတယ်ကံကြေအနိမာရှိတယ်မန်တတ်တွေအာလုံးကိုလည်းဖျက်ထားတယ် now ရေတွင်တတွင်မပကြံနေရေတွင်အာလုံး၄ကိုလည်းပဲတဲ့ပိတ်ဆုပ်ပြီးတော့ထားတယ်ရွာတဲ့ရောက်လာရင်တောင်မပဲမြည်သူတဦးတယောက်ကာมาဆွမ်းမလောင်းရတ်ခေးဦးမကြိုးဆိုရလက်အုပ်မချီရရှစ်မခိုးရဖြောင့်ငါးပြတ်ဗော ဒီဖြတ်ငါးဖြတ်လုံကြရမယ်အာလုံးဂတိအာလုံးဟာတဲ့ဒီစကားမျိုးကိုလိုက်နာရမယ်မလိုက်နာတဲ့ပုဂ္ဂိုလ်ဒီကိုတို့အေးအယူမင်းတဲ့အဲ့ဒါနဲ့ပဲတရားရက္ခမာပေါင်းသတော်အကောင်းတို့ရှိသမြ်ခြေတွေကိုလဲဖွဲ့တရားတွေကိုလဲချူ မန္တတည်းကိုလည်းဖြစ်ရည်တွင်ဒီကိုလေပိတ်ဆို့ဒီအလုတ်တွေကိုတဲ့သူတို့ဟာတယ်ကြိုးကြွတင်တင်ပြုတ်လောက်ထားကြတယ်ဒါကုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကြိုးတင်တိတော်မှုတယ်အဲ့တော့ကြောင်းဩးဒီပုံလားတယ်အာဟုတ္တကံကြီးကိုကြီးကြီးမာမသူတို့ပြုတ်လောက်ကြပြီတဲ့ဒီရွာကိုငါကမတော်ဘူးဆိုလို့ရှိ ဒီအကုသကံကိုပြုလုပ်သည်အတွက်ချက်အလုံးအပယ်၄ပါးတို့ရောက်လိမ့်မယ်တဲ့ဒီယောဟာကိုငါကျွတ်လို့ရှိရင်တော့သတို့ဟာတဲ့အမြင့်မှန်နေရပီးကုသိုလ်ကောင်းမှုတွေပြုလုပ်ကြလိမ့်မယ်ဒါတွေညမှတ်ကအဲ့ဒီယောဟာတွေမှာရှိတဲ့အမျိုးသမီးတွေတဲ့ ငါဖယားနှင့ l l ī ī ī. E ā ā ်တကွတန် ā ā ္ဃာတော်အရှင်မြတ်ဒီကိုတောင်းဤသုံးဤတို့ကိုလှူလိုက်မြည်ဒီအမျိုးသမီးလေးဒီကွဲလွန်အနေအိစရောက်တဲ့အခါမှာတာဝရင်းသာနတ်ပြီမှာနတ်သမီးဖြစ်မြည်တာဝရင်းသာနတ်ပြီကနီးပြီးတော့ငါဖယားတရားဟောတဲ့အခါမှာလာရောက်ပြီးတရားနာလို့ရှိရင် အရိယာတောတာဘာပုဂ္ဂိုလ်ဖြစ်နေမြဲဒါကြောင့်ငါသည်တဏ္ကာတော့အရှင်မြတ်၏နေကြွရယမြဲဆိုပြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနှင်တက်กว่าတဏ္ကာတော့အရှင်မြတ်တို့သည်တဲ့ကောင်းရင်ခီးနဲ့ပဲတဲ့ဒီထူနာပုံနာယွာကြီးတို့တဲ့အားရောက်လာတယ်ထူနာပုံနာယွာကြီးတို့ရောက်လာတဲ့အခါမှာ အလုံးအမတမအယိအာဝါသကောင်းနေတိပ္ပိညိရဲ့အောက်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနေတကဘသံဃာတော်အရှင်မြတ်ဤတရေန်တုံးနေထိုင်တော်မူကြတယ်အဲ့ဒီအချိန်မှာပဲဒီယွာရေကအမျိုးသမီးတွေတည်တည်းရှီဦးကိုစီရွယ်ပိတက္ခလမြစ်စိတ်သူတွေသူလိုရှိလာခက်ကြတယ် ဒီလိုရေလာခတ်တဲ့အမျိုးသမီးတွေတဲ့မှာကျောမာလေးတယောက်ကလည်းပြတဲ့ပါလာတယ်အဲ့ဒီကျောမာလေးကရေခတ်ရေခတ်ပြီးတဲ့နောက်သူ့ရဲ့အဖို့အမျိုးသမီးတွေနဲ့အတူပြန်လာတယ်ဒီလိုပြန်လာရင်တဲ့အယိတ်အာဝါသကောင်းလာတဲ့သិပ္ပံကြီးရဲ့အောက်မှာ တဲ့အဲန်းတော့နေထိုင်တော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနှင့်တကားတာ nga တော့အရှင်မြတ်တို့ဤကြီးညိုပွေရာမြင်ကွင်းကိုလေမြင်လိုက်ရောဒီအမျိုးသမီးလေးဟာတူမှာပါလာတဲ့ရေဦးတွေကရေကိုမလှူပဲကိုသူမနေနိုင်တော့ဘာဖြစ်လို့လဲဆိုလို့ရှိရဒရားနာပြိဿပေါတော်တော်ကောင်တို့ ညာစွာဖေးရန်ရှင်ကိုယ်တော်မြတ်ကြီးနှင့်တကွတန်ဃာတို့အရှင်မြတ်တို့ကိုမြင်လိုက်ရတဲ့အခါသူ့ရဲ့စိတ်တွေဝမ်းသာတဲ့စိတ်တွေတဖိတ်ဖိတ်ဖြစ်တယ်။ပီတိတရားတွေကလည်းတွားွားွားဖြစ်။ရင်ထဲမှာတိတ်ငြိမ်နဲ့တိတ်ငြိမ်နဲ့ငိတ်ငြိမ်နဲ့ငိတ်ငြိမ်နဲ့ကုန်တဲ့သဒ္ဓတရားတွေကတက်လာတယ်။ဒါလည်းညမှာက ရှိကံကနှိုးစော်သည့်အတွက်ကြောင့်သူရဲ့စိတ်แท้မှလေးတဲ့အသိဉာဏ်လေးတစ်ခုရလာတယ်။ဘယ်လိုအသိဉာဏ်လေးတစ်ခုတွေရလာလဲဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနှင်တဲ့กว่าတန်္ကာတော်အရှင်မြတ်တို့သည်အနုတ္တရံပုံညာခិត္တဂုံတော်နဲ့ပြီးဆုံးတော်မူကြတယ်။ ทักขิณียะกุณတော်เนแลปิสงดอหมู่จเรอนุตตระปุญญะขิตตะกุณတော်สรว่ากทีละกุณตมะรีกุณปัญญากุณโตเนปิสงดอหมู่ติเอาด้วยจอกเมยตออลูโกเตขันต่อหมู่ได้เตดักขิณียะ မြတ်သောအလှူကိုတင်ယူတော်မူလိုက်တဲ့။ဥမာအခြင်းဆိုလို့ရှိရင်လေကောင်း၊ရာကောင်း၊မြေကောင်းနဲ့မှကောင်းတဲ့မြိုးစေးလေးကိုစိုက်ပြုတ်လိုက်လို့ရှိရင်အမဒါမှအတိအနှန္ဒီတဲ့။မြားပြားစွာရတဲ့ကဲ့သို့ပဲ။ဒီလာဂေါတ္တမာဒီဂေါပညာဂုံတို့နဲ့လည်းပြည့်စုံတော်မူသော မြတ်သောအလူတို့ကိုခံယူခြင်းင่าထိုက်တော်မူသောညာ స్వ ဘာယရှင်ကိုရောမြတ်ကြီးနှင့်တကွတံဃာတို့အရှင်မြတ်ဒီနှင့်တွင်တုံဂျုံတုံကာလမှာမှာအလူဒါနမပြုတ်လို့ရှိငါအဲ့အတွက်အာ90ရာကုတုဖေးရပါလေတဲ့100ရာတီရာကုတုဖေးရပါလေ ယခုလောဘုံညာခိတ္တဂုံဒခိနေယဂုံတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနှင့်တက ्वा တန်ဃာတော်ရှင်မြတ်၏ကိုသာငါလှူတန်းလိုက်မည်ဆိုလိုရှိရ။ငါအဲ့အတွက်အာ၉၀ခုသူဖြစ်တော်မှာဘေး။အာ၉၀ခုသူဖြစ်ရုံနဲ့မကဘူး။ ရှင်ရခ <t iny Sen ka> ြင်းဒုက္ခမှာလွတ်မြောက်ပြီးတော့ခြမ်းတာခြင်းအစစ်တီရမယ်သူတွေးတယ်တွေးပြီးရနောက်တဲ့သူ့ရအဖို့အမျိုးသမီးတွေကိုသူကတိုင်မင်းတယ်ဒီလိုတိုင်မင်းတဲ့ခါမှာအမျိုးသမီးတွေအားလုံးကသဘောမတူနင့်တို့ယွာကချမ်းမထားတဲ့စီကံကိုနင်းမသိဘူးလား တူယာမနေထိုင်ရတဲ့ပုံနာကြီးတွေနဲ့တကွာယွာသူယွာသားအာလုပ္ပ။မိဆာဒိဋ္ဌိတွေဖြစ်ကြတယ်။ရဏမြ၃ပါးတို့ရဲ့အပေါ်မှာလဲမကြီးညိုးကြဘူး။ဒါတွေမြမကားတဲ့ဒုယွာကိုအုတ်ချုပ်တဲ့ပုံနာကြီးတွေဆိုတာကလဲမိစရိယတရားတဲ့အလွန်အမတမများတယ်။ เน้นตาเนี่ยสว่าพระရှင်กรอมญาติနှင်းတကว่าตางကတော့အရှင်မျက်တီကိုဟောရရေးတာตွားหลู่လို့ก็တော့เนအတ္ตะဘေခံရမလားအยักอันตะဘေခံရမလားထောင်มั้ยအฉခံရမလားမတိဘူးဟူတည်းဒါကြောင့်เนตွားมาหลู่เนเนดุขယောက်နိုင်มั้ยโอ้บ่ไปผิดๆตะ nga e, ka do lhu ma be ma lhu ne nin dukkha yauk ma su lo pyo da oh jama ti jin ti pali si yai chin yai pali si thong cha yin cha pali si jama do ma lhu ya yin ko ma ni dai mu le ee kao ma de du pyo lo ma ya yin no du do twa do me နေဆိုင်နဲ့နင်တဘောလှချင်းရတာလှုပ်ပြီးတော့ဆိုပြီးအခြားသောရေခတ်ဖို့မျိုးသမီးတွေကတော့ရေအုပ်ကိုဆီရွက်ပြီးတော့လာလာအတိုင်းလေရွာလေးကိုပြန်ညားတယ်။ဒီအမျိုးသမီးလေးကတော့တခါလေးညစွာဝေယရှင်ကရောမြတ်ကြီးနင့်တက်กว่าတံကားတော့အရှင်မြတ်တို့သတင်းသူနေထိုင်ရတဲ့သစ်ပင်ကြီးစီသူသူအရောက်လှမ်းလာ ဒေပင်ရဲ့အနိမလမ်းမကန်တို့ရောက်တဲ့အခါမှာခေါင်းပေါ်မှာရွက်ထားတဲ့ခြေဦးလေးကိုလက်ကလေးနဲ့ပိုက်ပိုက်ပြီးတော့လာခဲ့အနိအနာတို့ရောက်တဲ့အခါကျမှခြေဦးကလေးကိုခြေကြီးလေးပေါ်မှာအပါချညာစွာပဲရရှင်ကိုယ်တော်မြတ်ကြီးရှိရန်အရာတို့ချင့်ကပ်ပြီး ခြင်း၅ပါးတို့ဖြင့်ရှ khu ပြီတော့ဘုံတော့ကြည်ရောမှုတို့သုံးလောကထုတ်တာရှင်တော်မြတ်ဖရာတဲ့အရှင်ဖရာနှင့်တကွတန်လာရောအရှင်မြတ်ဒီခ Yii ပြင်ပလာကြပါတယ်ဖရာတဲ့ศีလဲပဲဆာလောင်းမုတ်သိနေမယ်လို့ထင်ပါတယ်ဖရာတဲ့ဖရာတပီးတော့မကူချင်းမြောက်တော့အာဖြစ် ဒီတောက်သုံးရီလေးကိုအတုံးပြုတော်မူကြပါမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလည်းပဲဒီအမျိုးသမီးလေးကိုတဲ့ချီးမြောက်တော်မူလို့သည်အတွက်ချက်ကိုတိုင်းရီကိုအလုခံနေဒီအမျိုးသမီးလေးလှူတဲ့ရီနဲ့ပဲမြတ်စွာဘုရားဟာချီလေ စီတဲ့လားစီးတယ်လက်လည်းပဲစီးတဲ့လားစီးတယ်နောက်ရေကူလည်းပဲတဲ့ဖုံးပြီး똥싸အောင်လို့ပါတယ်မြတ်စွာဘုရားရှင်ကိုရหมျာကြီးကအဲ့ဒီကဲ့သို့ခြေစည်းခြင်းလက်စည်းခြင်းရေတောက်သုံးတော်မှုခြင်းပြုပင်ပြညာတော်လေးတဲ့ဒီအမျိုးသမီးလေးယူလာတဲ့ရေဦးတဲကရေဟာတဲ့ရော့မတော်ဘူး ဒါနဲ့ပဲဒီအမျိုးသမီးလေးကတခါတည်းဝန်တာအားယာစွာနဲ့ဒုတိယတန်္ဃာတော်ရှင်မြတ်ကိုဆက်လှူတဲ့ရေကမလျော့ဘူးတတိယတန်္ဃာတော်ရှင်မြတ်ကိုဆက်လှူတာရေကမလျော့ဘူးတန်ဃာတော်ရှင်မြတ်ဒီတားလိရင်နဲ့အားလုံးအတုံးပြူပြီးသွားတယ်ရေတောက်တော့ပြူသွားတယ်ရေအူတွေကရေကမလျော့ဘူးလေဒါနဲ့ပဲလေ ဝတာအာရနေပြီတဲ့ရီဦးကလေးပြိတ္တက္ကလသူ့ရဲ့အလို့ရှင့်အိမ်ကိုသူဟာတဲ့ပြန်သွားတယ်ပြန်သွားတဲ့အချိန်မှာလဲဝတာရဲ့စိတ်ကြီးကတခါရဲ့ပြီတဲ့တစ်ပွဲပွဲနဲ့ဖြစ်နေတယ်နှစ်သက်တဲ့ပီတိတွေကလဲအရှိအဟုန်မြင့်မားစွာနဲ့ဖြစ်နေတယ်ငါအခုအရှင်းသခင်ကတတ်ချင်းရင်လဲတတ် แย่ชินเย็นและย้ายยัวดูยัวตาธิก่น่เส่ชินและ่น่เสถองชาชินเย็นและชาจาดองาอวดดอเตะบามาสู้ยินใส่ดิกะนี่งาหลูผิดลายาจีนัตติหลูผิดลายาจีนัตติเอรี่สึกกะลีเนี่ยเอ็งเปลี่ยนตัว အိမ်ရ mm ေ hmm. 是是ာက်တဲ့အခါကြတော့တဲ့သူရဲ့အလို့ချင်းပုံနာကြီးကတခါတဲ့တကားပေါက်ကကိုထွက်ဆောင်နေပြီအရင်ပြန်ရောက်နှင့်နဲ့ပုံနီးမှဟီခတ်တဲ့အမျိုးသမီးတွေကတွားပြီးတော့တာကြောက်တုံးမှာပေါ့အိမ်လေရောက်တဲ့ဆိုရင်မဲဒီမိမ့်မတခါတဲ့ပဲရွာကချထားတဲ့စည်းကံကိုမလိုက်နာဘူးဖောက်ဖြစ်တဲ့ နောက်အတွေ့ရွာသူရွာသားဒီကနေ့ကိရပြေရာဖြစ်တယ်နင်းတော့ငါအကြောင်းပြရသေးတာပေါ့ဆိုပြီးတခါတည်းပဲတွေရောက်ရောက်ချင်းတုံးလိုက်ပြလိုက်တယ်လဲကျသွားတဲ့အခါကျမှစိတ်တိုင်းကျရိုက်နဲ့အဲ့ဒီဌာယာနဲ့ပဲတိအမျိုးသမီးလေးရေးတဲ့ကြွယ်လုံးအနစ်ဆာရောက်လာရှာတယ် ကွေလွန်အနေအိစရောက်သွားတဲ့ခါမှာသူပါတာဝရိင္သာနပီမှာရဲ့ကြီးကျယ်ခန္ဓာရဲ့ဘုံတကူနဲ့ပြေဆုံးတဲ့နတ်သမီးတော်ဖြစ်တယ်။အဲဒီကဲသူတွေဒီအမျိုးသမီးလေးကွေလွန်တာဝရိင္သာနပီမှာနတ်သမီးတော်ဖြစ်ပြီးတဲ့ခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအရှင်အာနန္ဒာကိုအမေ့ရှိတယ်။ချက်သာအာနန္ဒာ เมถุนปุญนายวนาကိုတို့ပြီရေခတ်ချီกว่าအရှင်ဘုရားရေခတ်လို့မရနိုင်ပါဘုရားတွင်းဒီအလုံးပိတ်สุธถาပါတယ်ဘုရားဒုတိယအချိန်မှာလည်းမြတ်စွာဘုရားကချက်သားအာနန္ဒာတို့ရေခတ်ချီဒုတိယအချိန်မှာလည်းပဲအရှင်အာနန္ဒာကပြောင်းရှောက်တယ် ရတ္တိယအချိန်မှလည်းမြတ်စွာဘုရားကချက်သအာနန္ဒာငါသပိတ်ယူတော်ကြေခတ်ချေအဲ့လားနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အမိတ်တော်တိုင်ပါပဲအရှင်အာနန္ဒာမထေရမြတ်တိမြတ်စွာဘုရားရဲ့သပိတ်ကိုရေယူပိတ္တကာကရပိတ်ဆို့ထားတဲ့ရေတွင်းကျရုံးနာကိုတွားပြီးတော့ကြေခတ်တယ် အရှင်အာနန္ဒာမထေမြတ်လည်းအဲ့ဒီရေတွင်လားရောက်ရောရေရေဟာတဲ့တခါလေအစိတ်အဟုံကောင်းကောင်းနဲ့အပုပ်ကိုတက်ပြီးတော့ထောင်းမှတော့တာပဲ။ပိတ်ဆူထားတဲ့မျက်ဒီလည်းအကုန်လုံးပွင့်ထွက်။ဖက်ဒီလည်းပဲအကုန်လုံးပွင့်ထွက်။កោ यु ဒီလည်းပဲအကုန်လုံးပွင့်ထွက်ပြီးတော့။အဲ့ဒီရေတွင်နဲ့ကရေရေဟာတခါတဲ့ပဲတဲ့စီစီသွားလိုက်တာ။ အနိနပေါဝုံးကျင်မှရှိတယ်။ရေကန်ဒီလေးတည်းအားလုံးရေပြည့်သွားတယ်။6ဒီလေးပဲတည်းအားလုံးရေပြည့်သွားတယ်။ယောပေါဝုံးကျင်အားလုံးဟာတဲ့ရေအခွေးသားနဲ့ဖြစ်သွားတယ်။ယောအမေဆုလို့ရှိတယ်။ဒီပုံသားယောတေဝလုံးကိုရေကဖုံးမတတ်ဘူးဖြစ်သွားတယ်။အဲ့ဒီခါကြမှာတဲ့ သူနာယွာမှာနေထိုင်ကြလေယွာသူယွာသာအလုံးထိထိလန်းလန်းကြောက်ကြောက်ယွံ့ယွော့ဖြီးပြီးတော့ဟာခေါ်တမမြတ်စွာဘုရားကတကူအင်မတာမှကြီးရေဟိဒီဒကနာစလို့ရှိရင်ကတော့ဒုယွာရီမြုပ်လိမ့်မဲမဖြစ်ဘူးမဖြစ်ဘူးဒုယွာသူယွာသာအလုံးထွဲ့ ဩတမမြတ de um e. ်စ no ွ de de ာဘုရား ਨੇ တကွာတန်ခတော်ရှင်မြတ်ဒီတရင်တုပ်နေထိုင်ရာအ얏သူ့တို့ပြီတို့အပြစ်တွေကိုဟွန်ချတောင်းမချရအောင်လျှောတူယောတာအားလုံးတို့ဟာတယ်မြတ်စွာဘုရားထာသူ့လာရောက်ပြီတော့ကြာကြာနာနာយူយူတီတီရှ िख ူပြီးတော့အပြစ်ဟူသမြခွန့်လွတ်တော့မို့ပါဘုရားလို့တောင်းမာညာ အ <anto> e <made> ad ဲ့ဒီကဲတော့တောင်းမှန်လိုက်တာနဲ့ဒီကြိုင်နဲ့စီးနေတဲ့ရည်တွေအလုံးရတ်သွားတယ်။ထွက်နေတဲ့ရည်တွေကလေးတွေအလုံးရတ်သွားလေတည်း။ဒီတော့မှအချိုးတော်ရွာသူရွာသားတွေကိုပြန်လို့အေးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးနှင်တကွတန်ခတော်အရှင်မြတ်တို့တရင်တော့နေထိုင်မှုရန်အတွက်ဆံเจ้าနေတော်ဆောက်ကြ တို့မနက်ဖြန်ညစွာဘုရားနှင့်တကွာတန်္ဃာရောအရှင်မြတ်ဒီကိုဆုံးကပ်ဖို့ရာစီစဉ်မ히ဒီပုံနာဒီအားလုံးဗုဒ္ဓဘာသာဝိနည်းဖြည့်ရုံနေမကဘူးညစွာဘုရားနှင့်တကွာတန်ဃာရောအရှင်မြတ်ဒီအားလုံးကိုပြင်ပြီးတော့ဆံကပ်ကြရတယ်ညစွာဘုရားနှင့်တကွာတန်ဃာရောအရှင်မြတ်ဒီသွားဖုံးပြီးပြတဲ့ခါမှာ ကျော်အတူယွာသားအလုံးတို့တည်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်မြတ်ကိုနာဖို့ရန်တဲ့အရှင်သက်နေရာယူပြီးသားဖြစ်သွားပြီ။အဲ့ဒီအချိန်စောစောတော့ဟောကရေးလှူတန်းခဲ့တဲ့အမျိုးသမီးလေးတာဝရုံသားနာဘီမှနတ်သမီးဖြစ်နေတယ်။ဒီနတ်သမီးလေးက အားကြောင့်များ nga ဟောတိ납 ਜੀ မှာ납သမီး납ဖြရတယ်တလေတည်စမ်းတယ်ငါအတွေ့ဗိမ္မာန်ကြီးကလည်းရွှေဗိမ္မာန်ကြီး납သမီးပေါင်းကလည်းတထောင်နာဥယင်ကြီးကလည်းအမတ္တမခန္ဓာ납ရီကံကြီးကလည်းအမတ္တမလာပါ ဘုရ hm ုမာကြာပါးဤကလည်းဝေဝေဆာဆာပွင့်လို့နေတယ်။ဟောဒီနတ်ရေခံကြီးတယ်မှာအပြောအပါအနီနဲ့သွားလာပူရာအဲ့အတွက်ရှင်အဋ္ဌိပြတဲ့ရှင်လီကြီးကလည်းတဲ့တခါတဲ့အမခမ်းမင်းတဲ့။ဩရှိလှူခဲ့တဲ့အကျိုးတရားမင်း။ဒီအကြောင်းအရာဤတဲ့ ยั่วตุยั่วตาอาตมณ์รู้ตีอ่องงาอฉะอะหยันเนี่ยอะตุงากุตุกาอส่องอออูฤเนี่ยอะตุญัสวาพระยาท่านตวาพี่တော့ตัตติปะยะเมย์สุบีนะทะมีเลยอกลาดิตึกคันนะฤเตะเนาะดกะระกะมาดินะทะมีบ้างก็เลยตะทองอฉะหยันชื่อดิ ရှိရအတိပြီတော့တဲ့လှေကြီး ਨੇ ဒီနတ်သမီးလေးကနတ်သမီးအချမ်းအရာတထောင်တို့နဲ့တန်လာတာမဟုတ်ဘူးသူရနဥယင်ကြီးကိုပါတခါတည်းယူချလာတယ်နတ်ရေကန်ကြီးကိုပါတခါတည်းတကိုးနဲ့ယူလာတယ်အဲ့ဒီနတ်ရေကန်ကြီးတွေမှာပဲဘုရုံမှာကြာပါနိကလဲပွက်နေတယ် ဓာရီပါအကုန်းတဲလာတယ်။နောက်လူတွေရင်တွင်မှမြင်အောင်ဆိုပြီးတော့သူကဒီရွှေလေးကြီးကိုနတ်သမီးတွေနဲ့အတူတူစီးပြီးတော့နတ်ရည်ကကြီးတွေမှပွင့်နေတဲ့ဗြုံမှာခြေဗန်းဒီကိုခူးလိုက်ကြဟာ၊သင်းနေဒီဆိုးလိုက်ကြဟာ၊ပျော်လိုက်ကြဟာ၊တားလိုက်ကြနဲ့။ဓာရီအားလုံးကိုသူကမြင်အောင်တဲ့တကူးနဲ့ဆင်ပြားတယ်။ ဒီတော့မှာလေရွာသူရွာသားတွေကအန်オーပနာဖြစ်ပြီတော့ဟာဒါကဘသူရေးကျွန်မာပြီးပဲမြတ်စွာဘုရားနေတကွာတန်ガတော့အရှင်မြတ်ဒီကုရေလှူနန်းကဲ့ தி အတွဲကြောင့်သူရဲ့အရှင်သခင်ပုံနာကရိုက်လို့တည်တဲ့အမျိုးသမီးတွေကြီးစားကြီးစားယုတ်กาလေးချောလိုက်တာ သူစီစိန်နေကလဲအာဩဘဏအယောင်အဝါရိကဆိုလိုရှိရင်အရှိအနောက်တောင်းမြောက်အရလေးမျက်နှာတို့တောင်းมาပဲတပြောင်းပြောင်းထွန်းတောက်နေနေညဆော်ဖရာရှီလဲရောက်လာရောက်အဲ့ဒီရွှေလီကြီးဘောမှာဆင်းပြီးတော့အချာတော့နတ်သမီးတွေနဲ့အတူတည်းလက်အုပ်လေးချီပြီးတော့မတ်တရညနေ သသောဘုရားရှင်ကိုရောမြတ်ကြီးကလည်းကိုရောတန်းကတိမြင်တော့တိမြင်ညာတော့လဲပဲဒီယောသူယောသားဒီတိဖို့ရအဲ့အတွက်ဆိုပြီးတော့အနသမီးတဲ့သင်းရဲစီးစိန်သင်းရဲဘုံကဟာအမတာမကြီးပါ रे တဲ့ဘာဖြစ်လို့ဤညလောက်စီးစိန်ဥစ္စာယရနာဒီပောကျွယ်ဝပြီ တကုတ်အဋ္ဌိပတ္တိနဲ့ပြေဆောင်ရတာလေဒီတော်မှနှတ်သမီးလေးကလျှောက်တဲ့အရှင်ဖုရားတဲ့တပည့်တော်ရဲ့စီစိမ်ဟာတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနင်တကွတန်ဃာတော်အရှင်မြတ်တို့အာရေလှူခဲ့တဲ့ကုသိုလ်ပါဘုရားတဲ့ရေလှူခဲ့တဲ့ကုသိုလ်ပါဘုရား ဒီလိုရေးကုသူသည်နဲပင်เนญญาတော်လည်းပဲအသက်ကိုဆွပြီးတော့ယုံယုံကြည်ကြည်နဲ့လှူဒန်းခဲ့တိအတွက်ကြောင့်တပည့်တော်တဲ့ဤမျှလောက်အကျိုးကြီးမားရခြင်းဖြစ်ပါလေဘုရားဤမျှလောက်အကျိုးကြီးမားရခြင်းဖြစ်ပါလေဘုရားအဲ့ဒီခါじゃมา ण्यास ော်ဖရာရှင်ကုတော်မြာကြီးကນัตတိနှင့်တကွာเตยานာปริยิตาอาလုံးတို့ကို နတိစိတ်တိပတ္တနမိအပိကနာမသခိနာထာဂတိဝတ္တဗုဒ္ဓိအထာဝတ္တတာဝကိနေလုံးပြေပြောင်းသူတော်ကောင်းတို့ကြည်လင်ကောင်းမြတ်သောစိတ်ထဖြင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအပေါ်၌တော်လည်းကောင်း ញាសស្វហើយရှင်គរោញាជីឥតិបេតតវកអបោណៃតောលកងលូដានតောអ ਨੇ ងេតောអលូធាណៈតិញ៉ះញ៉ាត់តောអជូគូពីណៃបានបីតោឥអជូ ਨੇ ਨੇ ពីជិនទីមស៊ីតោទីតកាធាណៈយេអជូគូលេញាសវភាយកហោរ သာရမြတ်မှာဒီငါသမိင်းတဲ့ကွာဒ ਿਆ နာပရိဒါပေါင်းတော်တော်ကောင်းတူကိုလူနာပြမတတဝခန္ဓာ၅ပါးဖြစ်ပါသည်ခန္ဓာဟုသမျမမြေချာဒုက္ခသစ္စာမှတ်ရမည်လူနာပြမတတဝဆိုတာကတကယ်တော့သมุติအနေနဲ့သာ၄ယင်ขอချင်းဖြစ်ดิ paramattha deya ani ne so lo shi lu so ra ka le khana nga ba ba ni na so ra ab ka le khana nga ba ba vi jamma so ra ka le de khana nga ba ba vi ehri khana ehri khana nga ba so ra ka le be a chang chang ch phit paw la de aju de ya di aju khana nga ab ba do ka le phye phye anissa dukkha disa စေပြေအိဋ္ဌာဒုက္ခသစ္စာလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသစ္စာ၄ပါးမြတ်တရားတို့ကိုဟောလိုက်တဲ့အခါမှာဒီနသမီလိဟာတဲ့အာရိယသောတာပအဖြစ်သူ့ရောက်သွားတယ်ကြီးစန်းတော့ယောဂီအဘော်တော်အကြောင်းတို့ရေလှူတဲ့ကုသိုလ်လေးကိုအကြောင်းပြုပြီးတော့နတ်ပြည်ရောက်သွားတယ်နတ်ပြည်မှာတဖန်ပြန်လာပြီး ញាសវរភ ਿਆ ហោរេទិសសាត ਿਆ ដរញត្តិគ나 ላይ យាទីត្រូវចောက်អរិយតោតាបអភិទុយកទៅរេអេតចောက်ពុទ្ធាលថេតកអអោបွယ်ភិយសានញារេទីត ਿਆ ដរញត្តិကို나យពីទេណកធាណៈကုទោរីကိုលេពីទ ೀಲ ៈကုទោរីကိုលេសំថេញ တရားနာခြင်းတရားရှုမှတ်ခြင်းတို့ကိုပြုလုပ်ဆောင်ရွက်နိုင်ကြရည်ဒိဋ္ဌိနှင့်ဝိစီကိစ္စကွင်ခွာကြလျက်အရိယတောတာပံအရိယသဂရကံအရိယအနာကံအရိယာယဟန္တာမေလိဒံဖူလေးဆင့်နိဗ္ဗာန်တရားတော်မြတ်တို့ကို லய င်မြန်စွာမြောက်ပြူနိုင်ကြပါစေကုန်တည်းဒါတုဒါတုဒါတုတရားနာပရိသတ်ပေါင်းတို့ကောင်းတို့ယနေ့หลู่ด้านถาจတဲ့อลุศีลเมายကိုอติเปิบะมิน 2016နှစ <chat> <the> ်ထောင့်20ခုနေ့ကကွယ်လွန်အိဋ္ဌာရောက်ခဲ့သောအသက်84နှစ်ရှိဒါယကာကြီးဦးစိုးပိုင်နှင့်28ရက်ခွန်လတ်နှစ်ထောင့်20ခုနေ့ကကွယ်လွန်အိဋ္ဌာရောက်ခဲ့သောအသက်94နှစ်ရှိ ဦးဆွေဖြိုးပိုင်တို့ကို यी စု၍တမိတော်သူစားပိုင်နဲ့တငယ်ချင်းများကအွန်လိုင်းတရားပွဲအလှူတော်အတွေ့တသိန်း၅00ကျဘာစုတဲ့ငတ်တဲ့ဆုံးတို့ကိုဆက်ကလှူဒန်းထားကြပါလေ။အမြိုင်း희ဝန်အိမ်ယာမယန်းကုန်မျိုးနဲ့တို့ကဖြစ်ပါလေ။6ရက်နေ့ကလည်းပဲ အရူရှင်များကိုကြည်ညာပြီးတော့ရေဆက်သုံးချာအမျှဝေခြင်းနဲ့မေတ္တာပွားများခြင်းတို့ကိုလည်းပြုလုပ်ပီးသားဖြစ်ပါတယ်တဲ့။ဒုံရဲ့၈လ2021ခုနှစ်ကကိုယ်လုံးအနေအိစာရောက်သွားတော့ဖရှင်ကလာ ယာသက်ပံဆိုင်များဤမိခင်ကြီးဒေါတင်မြတ်62နှစ်ကိုရည်စူး၍ဒေါတင်တင်ဝင်းနှင်းညီမများမြင်းချံမျိုးမှသွားအလူတော်အတွေ့3000ကျက်။화소댕ငန်းအလူတော်အတွေ့3000ကျက်နှင့် online တရားဝဲအလူတော်အတွေ့9000ကျက် ဆူဆူပ <management> as <rails> <society> <an> <CSS> ေါင <acy> ်းတသိန်းနဲ့တထောင်ချပ်ဖြစ်ပါလေ။ရွှေမြေမူโย கி ဝေယဝေဆအလှရှင်။ဓာယိကာမကြီးဒေါဤဤဖြူကိုရည်စူး၍ဒေါသသိန်းကြီးနဲ့မိသားစုတို့ကသွားအလှတော်အတွေ့3000ချပ်နဲ့ဆရာတော်ဖះရာနဝကမ္မအလှတော်အတွေ့9000ချပ် အလုဒါယကကြီးဦးအုံညွအလုအမကြီးဒုံမူမူဝေမိသားစုတို့ကဒုံမူမူဝေဤ65နှစ်ပြည့်မွေးနေ့အလုတော်မင်္ဂလာအားဖြင့်နဝကံမအလုတော်အတွဲ9000ကျတရားအလုတော်အတွဲ9000ကျဤဆွမ်းအလုတော်အတွဲ9000ကျ စုစုပေါင်းတသိန်းနဲ့၅000ကျပ်ဖြစ်ပါလေ။ဥရေနိုင်အောင်ဒေါခိုင်တန်တာညောင်းတပီမဆုယတ္တိနိုင်မိသားစုအပေါင်းတို့ကောင်းတို့ကဒေါခိုင်တန်တာညောင်းဤ၄3နှစ်ပြည့်ငွေနေအလူတော်မင်္ဂလာအဖြစ်တရားအလူတော်အဲ့အတွက်၅000ကျပ်ဖြစ်ပါလေ။ ကျောင်းတာယကာကြီးဥအေးမြင့်ချူကျောင်းတာဤကာမကြီးတောက်တာခင်းဆွေမြင့်တာဖြစ်သူဘူကြီးရေမြင့်အီတမ္မတော်စီနေပြီတော်ဤငွေနေအလူတော်အဖြင့်ဈေးနဲ့စွာအလူတော်အတွေ့တသိန်းကြအွန်လိုင်းအလူတော်အတွေ့ nga taung cha su su paw a phyin ta dei nga taung cha tu ko set ka lu dan tha ja ba de ke a lu shin nya nin da kwa daya na parita paw do kaung tu a lung a o le di chi pi lo lite su ja ya a hi ma ya dhamma nu dhamma padi patti ya ဗုဒ္ဓံပုစီမိဣမာယဓမ္မာနုဓမ္မပฏิပါတ္တိယံဓမ္မံပုစီမိဣမာယဓမ္မာနုဓမ္မပฏิပါတ္တိယံသံဃံပုစီမိဣ κέ တု လူတိုင်းရသောဌာနကုတောသောဒီရသောတီလကုတောပွားများရသောภาวนาကုတောကံစေတနာတုကြောင့်ခရတ္တိတော်တို့သည်ကနာယောကံ

สิรนาตุอิยะภุภาคะโคอมิอภาสยาดมะอสถะยุกุสร้างนะไคสร้างนะจองสร้างนะธมายงสร้างนะอะยันสร้างนะชวาสร้างนะ มิวส์สั่งนาด่านารอสั่งนาเข้าสั่งนาไม่แหนดกวาเทดดารัตาวิรงละกาวิรูเบคากุวีราหุสุอากงโดโลกาบาลานามยานาคา နာအပေါင်းတို့နှင်း30တဘောကျင်းလေကြကုန်သောလူနာဗျမာတတဝါတို့အာလကငရေတနင်းယမမင်းအာလကနတ်တို့တနင်းတရားမင်းအာလကရှင်မီးတနင်း အသောယမင်းတို့အား၎င်းအထူးအဖြင့်နေရရှစ်လား2021ခုနှစ်ကဂွေလာအနေษาရောက်ခဲ့သောဓာယကတိဘုစုပိုင်အား၎င်း 2021ခုနှစ်ခေါဏလဘိုင်း28ရက်ညကဂွေလအနေစရောက်ခဲ့တော့ဒါယကာကြီးဦးရွှေဖြူပိုင်အလကောင်2021ခုနှစ်ရှစ်လဘိုင်း ดวงยะนิคากเวลอเนยสะยอกเขต62นิชิมีกินีทอติญญ์อาลกากเวลอเนยสะยอกเขตชวยญ์โมโยคีทออี้อี้ผูอาลกา အမြအမြပြီဝိင့ဘာကုန်ဤကွေလအနေအစရှောက်သေးကြတော့ပုဂ္ဂိုလ်များနှင်ကျွတ်ထိုင်ကြတော့တတဝဝိနီယတို့သည်အမြရာကြွေ นัยဖြစ်อสาอสาอวิอเถปงนังเบยมาณณะอุยญณยิคันณยธาณอตองอสาณชันตาทุกข์ชาชีจะอยู่ชาติอไตใด

อเมียอเมียอเมียอยู่ตรงหมู่จักบาคงหลอธาตุธาตุธาตุอลุษญ์เมียဖြစ်จักคงดอตุสาปายเนี่ยตะงเอเจินเมีย ဒာယ <ium> ိကာမကြီးဒေါတင်တဲ့ဝင်းနဲ့ညီအမများဒာယိကာမကြီးဒေါဆက်သိန်းကြီးနဲ့မိသားစုများအလုဒါယကာကြီးဦးအောင်ညွန့်နဲ့မွိနေရှင်ဒေါမူမူဝေမိသားစုများဥရေနိုင်အောင်နဲ့ ဝိနေရှင်ဒေါခိုင်တန်တာညော့တမိမစုယတိနိုင်မိသားစုအလူဒာယကာကြီးဦးအေးမြင့်ကျူအလူအမထောက်တာခင်းဆွေမြင့်နဲ့မွေးနေ့ရှင်ဖြစ်တော်ဒါဖြစ်သူဘူကြီးရေမြင့်အေးမိသားစုများ వీరు ဝိပာ၌နေထိုင်ကြလျေတရားနာယူကြကုန်သောတရားနာပရိသအပေါင်းတို့သောကောင်းတုနှင့်မြတ်မပြီးအတွင်းမိတင်းကနေထိုင်ကြကုန်သောယဟန်ရှင်လူပီသူပီသာအပေါင်းတို့သောကောင်းတုတိကိုယ်စိတ်နှစ်ဖြာကျမ်းမာကြပါစေကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ วิญญัติขัตถิยเกญจ์จะบาสิจองจะขัตถิยเกญจ์จะบาสิปูวะมุขขัตถิยฉုံเกญจ์จะบาสิสีวา ఔ ษะอัพชะพยาโตดะจะบาสิโกวิโยกาหะลกิญจะบาสิโกวิโยกาเมียเปี่ยวเกญจ์จะฤยจัญมาฉันตาสวาภิเอดเสจะบาสิ တရားသူတရားမြတ်တို့ကိုကြည်င်မြန်းစွာမျက်မှောက်ပြုနိုင်ကြပါစေ။